ดูมิวบาลาเซียนชันนามะยวยอารมณ์ไม่สวยยันดูมิวยูหูว่ากูนี่เนี่ยอภัยอ่ะอ่ะดีอภัยยะไขมาอ๋อตันเซ็นเซ็นเนี่ยแหละดีอลุเซ็นนี่แหละဖြစ်ဖြစ်ไอ้แต่แหละဖြစ်ဖြစ်ลาเลยสิงดีวินัยวินลาล่ะเนี่ยหาตะแกโหตะแกจีนูนูပြီးတော့ตะแกโหစိတ်တန့်ရှင်းသွားတယ်အနေထားမဖြစ်အောင်ဒါကြောင့်ဖြစ်စေတယ်မမလာကိုကိုကိုကောင်းတော့ဒီတစ္ဆာစကားတွေနဲ့ကိုထိမ့်သိမ့်ရတယ်ထိမ့်ချွတ်ရ ရသော်ဖျားနဲ့ပြောတဲ့ဆိုရင်အာဒီကောင်ကြီးကြီးပြောတယ်ပြောမယ်အမှန်မှာပရိသတ်ဆိုတာမြတ်စွာဘုရားမဖြစ်ခင်ကြတဲ့အဒီဟာဒီလူတွေဟိုတချို့ရဲ့ကိစ္စကိုလုတ်ခဲ့တာဒါအများကြီးလုံးဆောင်ခဲ့တာဒါဖျားလုတ်ခဲ့တဲ့အလုတ်ဒါဖျားလုတ်ခဲ့တဲ့အလုတ်ဆိုပြီးဘယ်လောက်ဆိုရပြီကျွန်တော်တို့လူပွားမှာလူပွားလူပွားလူပုံရောက်တဲ့အချိန်မှာကျွန်တော်တွေ့ခဲ့တဲ့သူတွေဟာသူတော်ကောင်းတွေ ဒါလူစိုးတွေပါအမျိုးစုံတွေ့ကြတယ်အဲ့ဒီထဲမှာဘဘဥဒုက္ခလို့ကျွန်တော်အနုပညာလောကမှာဘဘဥဒုက္ခကိုစတွေ့ဘဘနဲ့ရုပ်ရှင်ပါညာသီဗီဇာလန်တွေပါရိုက်တဲ့အဖေနဲ့သားတို့ပါတွေဒါတွေရိုက်ခဲ့တယ်ရိုက်ခဲ့ကြမှာဘဘရဲ့ပညာကိုကျွန်တော်လေးစားတယ်လေးစားခဲ့ချိန်မှာတစ်ချိန်မှာဘဘကနေပြီးတော့သူနိုင်ကုညီမှုအသင်းရန်ကုန်စွာထောင်ပဲဆိုပြီးဟိုပါဖြစ်တဲ့ချိန်မှာကျွန်တော်အပြေးသ
ပါမယ်ဆိုရင်ကအဲတမ်းမြင့်အောင်ဒေါ်တမ်းမြင့်အောင်ဆ iam မကိုသူအသိပေးလိုက်မယ်သူဆ iam မကလည်းစိတ်ဝင်စားနေရဆိုတော့အဲအဲနဲ့ဒီအသေးမှာမျိုးသမီးညာကျောင်းစနေရှိစီကွယ်ဆ iam မဒေါ်တမ်းမြင့်အောင်ပါလာတယ်ပါလာပြီးနောက်တော့မှအမျိုးသမီးထပ်ဝင်လာတော့အမျိုးသမီးနှိပ်ပိုင်ရင်မောင်းတာလေဒါကျွန်တော်အမျိုးသမီးဒါရန်ကုန်မှာစာမောင်းခဲ့တာအဲ့တော့အဲ့လိုတွေလှုပ်လာတော့ဘဘရဲ့ဂျေဇူးဟာရှိတယ်ဘဘရဲ့ရည်မှန်းချက်ကအင်မတန်မုံမြတ်တယ်ဒါလူမျိုးဘာသာစင်ရဲချမ်းသာမရွေးအားလုံးမိတ်ဆွေရန်သူမရွေးဟုဘာကူညီတဲ့အဖွဲ့ဆိုတာအဲ့ဒီအဖွဲ့ကြီးကခိုင်မာအောင်တန်ရှင်းစင်ကြယ်နေရမယ်ဒါဘဘမရှိတော့နောက်ပိုင်းကျော်တော့နာယေကုညီဦးသိန်းတွေမကတော့ဘူးဒါဒုက္ခကုသိုလ်ပြည့်စေကံအခမဲ့ကုသပြည့်စေကံဒုက္ခအလင်းပညာရေးကြောင်းတွေဖွင့်ခဲ့တယ်နောက်အလုတ်ကန်ရှာဖွေရေးအတွက်သင်တန်းတွေပေးခဲ့တယ်ဒီရတဲ့ဒီတဲ့စနေသစ္စာဆဗဒကေရရရှင်အပြင်မှာအလောက်ကင်ရှားတာလွယ်သွားတယ်။တော့ဒီစရင်ကင်စရင်ကင်တန်းဒါဒီပါကျွန်တော်ပြီးတယ်။နောက်ဒီအမ်ဘူလန့်ဆိုမိသတ်တို့ဒါဒီပါဘက်ဆောင်ကျွန်တော်လူအချက်တွေကိုကျွန်တော်ကူညီနိုင်တဲ့ဗျာကျွန်တော်လုပ်ပေးခဲ့တယ်။အဲ့တော့ဒီအဖွဲ့ကြီးကအင်မန်ဒါအများအကျိုးထမ်းရွက်တဲ့အဖွဲ့။အဲ့တော့အများအကျိုးတည်ဖို့တဲ့ကူညီဖေးမတဲ့အဖွဲ့ဆိုတော့အပန်းရှင်းဆုံးအစင်ကျဲဆုံးဖြစ်ရမှာအဲ့ဒီဟာဒါကျွန်တော်ခေါင်းထဲရောက်ခေါင်းထဲရောက်လို့ဆိုတာကျွန်တော်အရင်တော့ဆိုးတယ်ဒါပေမဲ့ဒီမှာဥက္ကဋ္ဌဖြစ်တဲ့အချိန်အစားကျွန်တော်အရက်သေးတာလုံးဝမတော့တော့အဲ့တော့အရက်မတော့အောင်ကျွန်တော်ထိန်းတယ်ကံငါးပါးလုံနိုင်ကောင်းကောင်းလုံမယ်နောက်ဒီကျွန်တော်ရဲ့ရည်မှန်းချက်ကကျွန်တော်တို့ဒီအသင်းကိုဝလာပြီဆိုရင်အသင်းသားပဲဖြစ်ဖြစ်ဒီအလှရှင်တွေပဲဖြစ်ဖြစ်ဧည့်သည်ပဲဖြစ်ဖြစ်လာတယ်ဆိုရင်ဒီဝင်းနဲ့ဝင်လာတာနဲ့ဟာတကယ်ကိုဟွာဖြစ်တဲ့ဒီတိဟာစကံတခုပေါ့လေတိဟာစကံတခုဘုန်းကြီးတော်ကြီးအကြောင်းကိုဝင်လို့ဖရာတူကိုဝင်လို့တကယ်ကြည်ညူးနူးပြီးတော့တကယ်ကိုစိတ်တန့်ရှင်းသွားတဲ့အနေထားမျိုးဖြစ်အောင်ဒါကြောင့်ဖြစ်စေခြင်းနဲ့ဖြစ်စေခြင်းနဲ့အတွက်အဓိကကိုယ်တွေပေါ့လေကိုယ်တွေနဲ့ကိုယ်ဝန်ထမ်းတွေ volunteer တွေရဲ့စိတ်ထားတွေမှန်မှုအရေးကြီးတယ်အဲစိတ်ထားမှန်မှုအရေးကြီးဆိုတာကိုပြန်စဉ်းစားရမယ်ဒါငါဘာဟွာဖြစ်ခဲ့လဲဒီနေ့ဘာလို့ဘာငါကောင်းတာကြီးပဲလို့လဲမကောင်းတာကိုလို့လားမလို့ဆိုရာကိုကိုကိုလေးစားတယ်ကိုကိုကိုကြည်ညိုနိုင်အောင်လုပ်ကြပါလို့ဒါဖြစ်စေခြင်းနဲ့အတွက်ကျွန်တော်ဒီမှာလုပ်တယ်အဲ့တော့ဘာလို့တစ္ဆာဆိုလဲတစ္ဆာဆိုရဲဆိုတာကျွန်တော်အခက်ခဲဖြစ်လာပြီးကျွန်တော်တို့တိုက်ခိုက်အခက်ခဲဖြစ်လာပြီးဆိုတော့ကျွန်တော်ဘဘဥဒုကခန္ဓာကိုမြုပ်ထားတဲ့ရေဝေသုတ်တံကိုသွားတယ်ညပြန်လာသွားပြီးတော့မြေကြီးကိုကင်ပြီးတော့သုတ်တံမြေကိုကင်ပြီးတော့ဘဘကိုတစ္ဆာဆိုတယ်တိုင်တယ်ပြီးတော့တစ္ဆာဆိုတယ်ဒီသုတ်တံဆောင်တဲ့ဒီပိုင်းအားလုံးတိုင်တယ်ပြီးတော့ကျွန်တော်ဟာဒီ2001ကလေးကဒီနိုင်ကွညူအသိဉာဏ်ကိုလောက်ကလေးကကိုကျိုးစွန်ပြီးတော့အနစ်နာခံပြီးတော့ကို့အချိန်တွေဖဲ့ပြီးတော့လောက်ခဲ့တာမှန်ကန်ပါပဲနောက်တစ်ခုဒီမှာရှိတဲ့အလူငွေတွေဒီအလူငွေတွေကိုအလွဲသုံးစားတပြားတစ်ချက်မှကျွန်တော်တို့မလောက်ခဲ့ပါဘူးမှန်ကန်မှန်ကဒီအခက်ခဲတွေကြော်လွားနိုင်ပါစေအဲ့ဒါပဲနောက်ပြန်မစိုးတရားလက်ကင်ပြုပြီးတော့လောက်ကင်ခဲ့ပါတယ်ကိုချင်းစာနာစိတ်နဲ့လောက်ကင်ခဲ့ပါတယ်ဒါအောင်မှန်ကန်ပါလေဆိုတော့တိုင်တယ်
ก็นี่เดี๋ยวก็จะมาพิเศษเอาเดี๋ยวอันนี้จะเป็นพิเศษเอาเฮ้ยฮะเลยเออถ้าเอาเดี๋ยวสาลูกจะเอาไปเอาละเออเดี๋ยวสาลูกจะเอาไปเอาละเออเดี๋ยวสาลูกจะมันกันเนี่ยจะเอาอย่างสูงเลยสิจ้าที่เอาไปเอาเงี้ยเออว่าเรียนวิชาวันละวันวันเราจะมีวิชาลูกลูกมียาก็ลูกแข่งลูกแข่งแต่ไม่จริงว่าอันนี้ว่าสูงเลยสูงเลยหาวจ้ากองกองเนี่ยเป็นกู้ไหนเนี่ยกู้ไหนเนี่ยบางอย่างที่ประเทศเราเด็ก จะพาใจจริงจะอาทุ่มเลยถ้าจังจะกูกูว่าพี่ละแต่กูการเรียนเสร็จด้วยเนี่ยกูตานี่กูมาละการเรียนมาบอกว่าจะกูว่าพี่จะตัวบีว่าเราได้อะไรกูจะชงชงว่าเลยไอ้ลุงมาพี่เอาเนาะกูเทงหาเลยแต่มาละกูกูกองดีเดี๋ยวสาสกาลีเนี่ยกูเทงดึงยาเทงชัวร์แต่จะน่าละไอ้พอเป็นสุดสกาลีเราจะมาต้องเชื่อมาต้องกูต้องเนี่ยมาต้องจะพาพี่เราเลยสุด ที่อ่ะรู้ว่าสิ่งก็สิ่งเนี้ยกูฮะที่อ่ะเรื่องโลกจีนเนี่ยสุดที่สิ่งก็วานาปาเลยจะลาโลกเดียวลาโลกบีว่าฮะกูยาวแล้วตัวพ่อจ้าดูดูกูเชื่อมาเป็นยังกูว่าที่เป็นโรงงานเนี่ยเชื่อมีตาจูยี่เนี่ยเชื่อกูสิว่าโรงงานเนี่ยเชื่อจะสมบูรณ์เลยนะเออตาขนาดแบบพี่เตี้ยแบบพี่ตลาดแบบพี่ลาโลกบีว่าพี่ตัวละตาพอเป็นลูกว่าพี่ตู้สิ่งที่มาปาลูกยาวละสิ่งที่มาปาลูกกู ลองแทนเนี่ยสุดาเนี่ยกูแต่ช่วงลองจะกูชอบมันลาป่านี่ลองมาหูแต่แกลองบ้างยังไม่ทราบจังว่าแทนเนี่ยที่มามีเยอะท้าจีดูตัวเตียละแต่พันธุ์จะสิบเปียเปียเนี่ยท้าดีแล้วก็ว่าเลยเราเย็นเนี่ยเย็นเนี่ยเด็กบ่ป่านี่หาดีเลยว่าเราว่าไอ้เราอ่ะเราบ่เปลี่ยนพี่เอาตัวลงมาสุดเลยดูว่าเราไม่ได้ชาวเลยเออแต่พอเป็นสุดาเราหูตัวลูกเช่นนั้นสิ่งที่ดูลาเลย เราไม่เชื่อไม่เป็นไงลูกลูกแต่ขณะที่พ่อไม่พิจารณาบอกห้ามพี่เราจะสูบยาลูกยาป่าวันที่เราไอ้ลูกเนี่ยนะบอกเลยเออที่เราใช้วานาปามาเลยลูกยาวานาปามาเลยยี่สิบกันมาดีกว่าเราโก้ที่เกี่ยวดีเต็มไปทุ่งดาวน่าลูกเต็มไปมาอุ้งสาวแม่ลูกอะไรยี่สิบอุ้งสาวแม่ลูกจะแก้กูยังยี่สิบจะกับพาร์เลยมีเอาปุ่นีแม่สวยชีวิตเจ้าหนูข้าทำ ก็ยังดีเอามาเต็มสองปีก็ไปแล้วก็ไปแล้วเชิงปีไหนเลยไปแล้วส่วนลดไหนเลยว่าที่ฮารีกูว่าไปแล้วว่าไหมเชิงมาปีไหนไหมเนี่ยที่มาลาบีว่ากูกองเจ้าเนี่ยมีอุ้งเจ้าเนี่ยลูกลูกว่ามันรวยเชิงปีไหนมากูไปแล้วนี่นักขนาดไหนกูไปแล้วปีสั้นไหนเนี่ยท่าเรือเฮียจี